ဒီကလေးတွေဘာကြောင့်ခုလိုဖြစ်နေလဲဒီကလေးတွေဘာကြောင့်ခုလိုဖျားနေလဲဆိုတာဆရာနဲ့ကျွန်တော်လည်းပုံပုံနဲ့လည်းဆွေးနွေးပြီးတာပဲဒီကလေးတွေဖျားနေတာဆရာမှလည်းတာဝန်ရှိပါတယ်ဗျာဟဲ့မင်းကပြောထားပြီးသားငါရည်ရွယ်ချက်တွေမအောင်မြင်ချင်းငါဘာမှမပေးနိုင်ဘူးခက်တော့တာပဲဗျာတဦးမြတ်တာတဦးစေတနာတဲ့ဆရာဆန်သိန်းတာဒီကလေးတွေကိုမြတ်တာစေတနာထားပြီးတော့ဖြည့်ဆည်းပေးမယ်ဆိုရင်ဆရာရွတ်ဖတ်တဲ့ဆယ်နေတဲ့မန္တန်ရဲ့လိုအပ်နေတဲ့နောက်ဆုံးအပိုက်နှစ်ခုပေါ့ကျွန်တော်ဆရာပေးမယ်ဆရာရွတ်နေတဲ့မန္တန်ကအဆုံမပါဘူးဒါကြောင့်မို့ဆရာအတိတ်ထံမအောင်တာဘယ်နဲ့လဲကလေးတွေအတွက်ဖြည့်ဆည်းပေးမှာလားမင်းကငါမန္တန်ရောက်တည်နေတယ်ဟုတ်လားမင်းတို့လူတွေရဲ့မလဲနှစ်ပိုက်ပေးမှတေးကြတယ်နော်အေးမင်းကြီးနော်အကြီးရောဒါပြေးစီနော်အဲ့ဒါကိုရေးပြော်ပြီးတော့ဒီကလေးတွေတောက်စုံတိုက်လိုက်ကလေးပြန်ကောင်းသွားလိမ့်မယ်ဟေးမင်းတို့ပြီးတော့ဟောမင်းလူတွေရဲ့မလဲနှစ်ပိုက်ပေးရောစိတ်ကိုအေးအေးစီစီထားပါကျွန်တော်ပြောတာကိုတခြားနားထောင်ပါအောင်ဆရာစံသိန်းရဲ့ဟေ့မင်းတို့ဂရီပေးရတယ်နော်မင်းတို့ဂရီပေးရတယ်နော်ဟေ့ကျုပ်တို့ဆရာတွေကဂရီတစ်လုံးကိုလွယ်လွယ်လဲမပေးတလို့ဂရီတစ်လုံးကိုလည်းလွယ်လွယ်မဖြတ်ပါဘူးဒါပေမဲ့မဟုတ်တာကိုအဟုတ်ထင်နေတာတော့ဆရာစံသိန်းကိုကျုပ်ကရှင်းပြရမှာပဲတကယ်တော့ဆရာစံသိန်းညွတ်နေတယ်ဆိုတဲ့ကမန်ဒန်ကလည်းတရဝရကံကိုအသက်ပြန်သွင်းတဲ့မန်ဒန်ဆိုတာမဟုတ်ဘူးဗျာမန္တန်နှစ်ပိုက်လူနေတယ်ဆိုတာလည်းမဟုတ်ဘူးဆရာဆန်သိန်းကိုကျွန်တော်လာတဲ့နေ့ကသွားသွားတရဝါတကောင်ကျွန်တော်တွေ့တယ်တေချာဆက်ဆက်ပြီးတွေးကြည့်လိုက်မယ်ဆိုရင်ဆရာဆန်သိန်းယူနေတဲ့ဂါထာမန္တန်တော်ရဲ့အတန်ရဲ့ခလေးတွေအော်မြည်တဲ့အတန်ရဲ့ပဲ့တင်တန်တွေထပ်ပြီးအဲ့တရဝါကနားမခံတာဖြစ်ပြီးလှုပ်ခတ်လိုက်တာအဲ့ဒီချိန်ဆရာဆန်သိန်းရဲ့အခန်းထဲမှာရှိနေတဲ့ဖံမလဲရဲ့ရေကလှုပ်ခတ်ပြီးငါ့လှုပ်လာတာဒါအောင်ဆရာဆန်သိန်းကမန္တန်အစွမ်းကြောင့်ယေစုတယ်လို့ထင်နေတာတကယ်တော့ယေစုတာမဟုတ်ဘူးအသက်ပြန်သွင်းတာလည်းမဟုတ်ဘူးတလွဲတွေဖြစ်နေတယ်ဆရာဆန်သိန်းရဲ့ငါလည်းမခံဘူးကွာမင်းကအပူလေးပြောနေတယ်မင်းမန္တန်နှစ်ပိုက်ပေးစားရှိတာမင်းမပေးစိတ်ထိမအောင်ဆရာဆန်သိန်းရဲ့ကျွန်တော်ပြောစကားလေးကိုခဏနားထောင်အောင်နော်ဖခင်တရားသမားဖြစ်ပြီးတော့တရားအသိရှိတဲ့ဆရာဆန်သိန်းကအခုအတိတ်တွေတတိတွေလွတ်နေပါလားကျွန်တော်ကတော့ထပ်ပြီးကြိုးစားရမှာပဲဖះဟောဇတ်တော်လေးတခုကျွန်တော်ပြောပြမယ်ရာသူရာသားကြီးလည်းတရားလေးနားထောင်တော့ဖះရှင်လက်ထက်တော်တော်ကအမျိုးသမီးတူကသူ့သားလေးတည်သွားလို့တဲ့တိတ်ချရတဲ့သူ့ရဲ့သားလေးကိုရင်ဝယ်ပိုက်ပြီးအဲ့ကလေးကိုဘသူမြတ်အသက်ပြန်ရှိအောင်လုပ်ပေးနိုင်မလဲဆိုပြီးတအိမ်တက်တအိမ်စင်းသူကအကူညီတောင်းခဲ့ဘူးတဲ့ဘသူမှမကူညီနိုင်တဲ့အဆုံးဖះရှင်စီကိုရောက်သွားတယ်။ဖះရှင်ကချစ်သမီးနင့်ကလေးကိုအသက်ပြန်သွင်းကျင်နေဆိုရင်လူမတည်ဘူးတဲ့အိမ်ကမုံညင်းစီကိုရအောင်ရှာခဲ့လို့မှိန်လိုက်တယ်။သားတဲ့အမေကလည်းကျမကလေးလေးကတည်ထားတာပူပူနွနွလေးရှိပါသေးတယ်။ကျမရအောင်ကြိုးစားပြီးရှာပါမယ်ဆိုပြီးနေမဝင်ခင်တည်းသူမုံညင်းစီကိုကြိုးစားပြီးရှာတယ်။တအိမ်တက်တအိမ်စီပြီးမုံညင်းစီကိုမေးပေမဲ့လည်းဘယ်အိမ်မှလူမတည်ဘူးတဲ့အိမ်ဆိုတာမရှိဘူး။အကုန်လုံးလူတည်ဘူးတဲ့အိမ်ကြီးကြီးဖြစ်နေတယ်။ညနေနေဝင်တဲ့အထိဒီမုံကြီးစီကိုမရတဲ့အခါမြတ်စွာဘုရားရှင်စီကိုရောက်လာတယ်။ဘုရားရှင်ကချစ်သမီးလူမတည်ဘူးတဲ့အိမ်ကမုံကြီးစီကိုရခဲ့သလားလို့မေးတော့မရခဲ့ပါဘူးဘုရား။အိမ်တိုင်းကလူတည်ဘူးပါတယ်လို့ပြန်ပြေတယ်။ဒီတော့ချစ်သမီးနင့်ရဲ့ကလေးကလည်းလူပဲလေ။ဒီတော့တနေ့တည်ရမှာပေါ့။တရားနဲ့ရှုတရားနဲ့မြင်လို့ပြောလိုက်တယ်။ဒီတော့မှအဲ့ဒီအမျိုးသမီးကအကျွတ်တရားရပြီးဘိက္ခုနီမှာဖြစ်သွားတာလေဆရာဆန်သိန်းကလည်းဘာသာရေးကိုင်းဆိုင်ပြီးတော့တရားဓမ္မတွေနဲ့မွေ့လျော်တဲ့သူပါတရားကျင့်ကြံအထုတ်တဲ့သူပါအတိရှိပါလျက်နဲ့တတိမကတ်တဲ့အတွက်ကြောင့်မဟုတ်တာကိုအဟုတ်ထင်ပြီးတော့စိတ်ကထင်အောင်ထင်မှားတွေဖြစ်နေတာပါဒါလောက်ပြောရင်ဆရာဆန်သိန်းလည်းအတိနဲ့တတိတွဲပြီးမြင်လောက်ပါပြီဒါကြောင့်မို့ကျွန်တော်ရဲ့အိမ်ခုဒီနေ့မွေးရင်ကုန်တွေ့တာကျွန်တော်ကအသိရှိပြီမယ်တတိမကတ်မိတော့မဟုတ်တာဟုတ်တာချင်းနေတာ
ခုဆရာလေးကျွန်တော်တရားဟောပြတော့မှာကျွန်တော်ကတတိနဲ့အတိကိုကတ်သွားပါပြီကျွန်တော်လောင်သားတွေလည်းရောက်ခဲ့ပါပြီတတိကလေးလေးလက်မှာပတ်ထားတဲ့လက်ပတ်တွေကိုဖြုတ်ပြီးတော့ကျွန်တော်ပေးတဲ့စီကိုတိုက်လိုက်ပါကလေးပြန်ကောင်းတော့ပါလိမ့်ဟုတ်ပါကျော်ဒီရအားလုံးလဲကျွန်တော်ပြောခဲ့ပါတယ်ကျွန်တော်ကလေးတွေကိုပတ်ထားတယ်လက်ပတ်အစိမ့်မဟုတ်ပါဘူးအစွမ်းတက်တဲ့မြမစည်းတစ်မျိုးပါအဲ့နေမရှိပါဘူးဆရာလေးလည်းကျေးဇူးတင်ပါတယ်ကျွန်တော်ခွင့်ပြုပါဒါပဲပေါ့မေတ္တာတတ်တော်အနန္တောတဲ့လောကကြီးမှာမေတ္တာရှိထားရင်အရာရာကိုအောင်နိုင်ပါလေအခုတော့ဈေးဆရာစံသိန်းကလည်းမေတ္တာသဘောကိုနားလည်သွားပြီတရွာလုံးမေတ္တာထားရတဲ့ဒီကလေးတွေလည်းရှေ့လျှောက်ကြမ်းကြမ်းမှမှချမ်းချမ်းသာသာနဲ့သာသနာပြည့်နိုင်တဲ့ကလေးတွေဖြစ်တော်မှာပါအားလုံးအတွက်ကြည်နူးစရာပေါ့ဗျာ